မင်းကြီးများဖျော်တက်ဂရစ်2015ရဲ့ရေပန်းအစားဆုံးကဘာလဲမင်းကြီးများရဲ့မန်လပါတက်ဂရစ်2015ရဲ့ရေပန်းအစားဆုံးကတော့မြေအောက်လောကမှာလမ်ဘာရဲ့ပောက်ကရ40ရက်တချင်းတပုတ်ဖြစ်ပါတယ်ဖျော်ဟေးပောက်ကရ40ရက်ဟလားငါကိုရောမြတ်စိတ်ဝင်စားတယ်ငါကိုရောမြတ်ရှိတော်မှာဦးချင်းသွင်းလမ်းမန်လပါListen up, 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 up,ချော်ဝီထိုင်ထဲကပညာနဲ့နဲ့ထုတ်ပြလက်ထဲကမိုက်ခရိုဖုန်းကသင်္ဒေထဲမှာတန်နေလှုပ်ခါမင်းကြိုက်တာလှုပ်ပါရေသွေးတော့ထိမ့်မှာရန်ကိုရင်းခါနေတဲ့ဒီကြလောကဈေးွက်ကြီးကိုစိတ်နာမင်းတို့တွေအောင်မြင်ငါတို့လည်းဝမ်းသာတယ်ဒါပေမဲ့ဘာလို့လူငယ်တွေကိုလက်မကမ်းတာလဲချို့ကတော့ကမ်းပါတယ်ပြီးတော့မှပတ်စံဖမ်းရမယ်တကူပေါင်းဆန်တဲ့ producer ကြီးတွေပဲနောက်ဆုံးချမ်းပါမယ်နိုင်ရရိုးလက်မျက်မှန်ကရွှေစင်းနဲ့ Versace လူတွေအများငေးရလောက်တဲ့ fashion ကအစာကြီး45 Italia V12 engine နဲ့ Ferrari Sue and Tire Armani CR တအားကြီးဆောင်းရမိုက်တယ်ဗျာအကိုအားကြရကျွန်တော်လည်းကိုလိုချမ်းလာတယ်လို့ဖေလန်းကိုသွားရမလဲဒီလမ်းကောင်းနေပြတ်သွားမယ်အကိုကိုဆက်တင်ထားပါမယ်စီးပွားရေးနဲ့ပတ်သက်ရင်လည်းကျွန်တော်ကဘာနားမလဲကျွန်နာမည်လမ်းမောင် rap chin နေဆိုပါတယ် main street တော့မတိုးနိုင်ဘူးကြာ underground မှာဆိုဆရာပဲဒီလိုနဲ့ ola အတွေးခေါ်တစ်တေကိုရှာမယ်အခုတော့နာမည်ကြီးဖို့အတွက်ရဲရင်အောင်ထားလဲဆိုပါပဲနောက်တောက်နာမည်က blue boy ဂီတာဆာဆိုပါလေသူတိတော်ရေးချီရသူ့လိုစော်ချီဖို့ကိုပါပဲသူ့ထားလဲဆိုပါပဲဘန်ဒီဖြိုးလိုပါနှဲ့အမှန်နဲ့ပြောရင်ကိုဆက်ဆိုင်လိုမျိုးနာမည်ကြီးလိုပါတယ်အဲ့တတော်ပို့ပါတယ်တကယ်တော့ကျွန်တော် K-pop ပါမျိုးရင်လဲနေပေါ့ကွာတင်းရှင်းပြမနေတော့ပါ2015 K-pop တာစစ်စစ်ကွာရေမျောပါတထေးသမီးကိုယူပြီးငါလဲလူမင်းလိုနေတော့မှာပျော်စီပြက်စီပေါ့ red တွေအရင်ယူပါလားအလုံးကဖဲနေတော့ကျွန်တော်လဲနေနေယူမရကျူးထားခဲ့သမျှအရှိန်တွေလဲခုမကြ blue ကတကချီတချီရထူမရဟာဟာ oh motherfucker yeah 215 LBCLegendary. I love you, bitch. Your pussy too tight.